ये कुनिया ही कैसे मैं जब मैं का ताऊ इधर ही गिरी जो मालिक नष्ट है सिंह उठा के बीवा तो जब का चनोल ठीक है जब हम ये पे सीधे तो सीएसी ताऊ के अन्य अपनों समेत तो चाय बीवा ဒီကနေ့ပြီးတော့အခု၅ခုနိုင်ပြီးတော့ဘူးတစ်ခုကိုဖွင့်လိုက်မယ်အခုနိုင်လိုက်တဲ့မဲလေးတစ်လေးက
Sampai
Sunday, number four. Four, ah? Four, pare. Number four, ah? Okay, bagaimana dengan ini?
ตรงนี้เลติชิคคอมขึ้นมาเลยตรงนี้เลติชิคคอมขึ้นมาเลยนะ not the man แต่ก็
Jika dia main nampak dia
ဒီနံပါတ်လေးအားလုံးကျွန်တော်တို့ဒီလိုအားမျိုးတန်ဇင်ရပေးပါလေပေါင်းမဲနံပါတ်လေးချင်းညာထားပေးပါမယ်စီစဲစီပြီးပါထောက်ပံ့တဲ့ခုစီစီမှာလည်းကျွန်တော်တို့ပြေးပေးပါမယ်စီစီလေးရှားပါပြေးထားပေးပါမယ်ပေါင်းမဲနံပါတ်လေးလာပြီးတော့ကျွန်တော်တို့ဒီပိတ်တဲ့ခုလုံးမှာကျွန်တော်တို့လာပြီးဆက်သွယ်ပေးပါဒီပေါင်းမဲနံပါတ်လေးနဲ့မဲနံပါတ်လေးတကွာကျွန်တော်တို့လာပြီးတော့ဆက်မဲလေးလာထုတ်ယူလို့ရ